လူတိုင်းမှာကိုယ်စီစူးစမ်းတိစောက်ထားရတဲ့အဖိုးတန်ပိုင်ဆိုင်မှုတွေရှိကြပါတယ်။ဒါပေမဲ့အန်ဒရယ်ဆိုတာကြိုတင်အသိပေးပြီးလာတာမဟုတ်တဲ့အတွက်အကောင်းဆုံးကာကွယ်မှုကကြိုတင်ပြင်ဆင်ထားခြင်းသာဖြစ်ပါတယ်။မီးလောင်မှုတစ်ခုတည်းနဲ့မဟုတ်ပဲလေပြင်းတိုက်ခိုက်ခြင်း၊ရေကြီးခြင်းနဲ့ငလျင်လှုပ်ခြင်းစတဲ့သဘာဝဘေးအန္တရာယ်အလုံးအတွက်ရန်အာမခံရဲ့မီးနဲ့သဘာဝဘေးအန္တရာယ်အာမခံရှိနေပါပြီ။မီးနဲ့သဘာဝဘေးအန္တရာယ်အာမခံဆိုတာကတော့တင်ပိုင်ဆိုင်တဲ့အမျိုးမျိုးသောကုန်ပစ္စည်းတွေပြင်အဆောက်အဦအမျိုးမျိုးနဲ့အဆောက်အုံထဲမှာပါတဲ့အတွင်းပြည်ပေါ်ကပစ္စည်းတွေဂျုံသုံးပစ္စည်းတွေနဲ့စက်ပစ္စည်းတွေအတွက်မီးနဲ့သဘာဝဘေးအန္တရာယ်ကြောင့်ဖြစ်ပေါ်လာမည့်ပျက်စီးခြင်းမှအကာအကွယ်ပေးတဲ့အာမခံမျိုးစားတစ်ခုဖြစ်ပါတယ်။မီးနဲ့သဘာဝဘေးအန္တရာယ်အာမခံအတွက်ရရှိနိုင်ပြီးအခြေခံအကာအကွယ်တွေကတော့မီးလောင်ကျွမ်းခြင်း၊မိုးကြိုးပစ်ခြင်း၊အိမ်သုံးဓာတ်ငွေ့ပေါက်ကွဲခြင်း၊မီးငြိမ့်သက်ခြင်းကြောင့်ပျက်စီးခြင်းစတဲ့အခြေခံအကာအကွယ်တွေကိုရရှိမှာဖြစ်ပါတယ်။ထပ်မံရယူနိုင်သည့်အဖို့အကာအကွယ်ထပ်မံရယူနိုင်သည့်အဖို့အကာအကွယ်တွေကတော့အဓိကယုံ၊တပိမောက်ခြင်း၊မတမာဖြက်စီးခြင်း၊လေရင်ပြည့်ထိခိုက်ပျက်စီးခြင်း၊ငလင်နဲ့မီးတောင်ပေါက်ကွဲခြင်း၊လေပြင်းမုန်တိုင်းအမျိုးမျိုး၊ရေကြီးခြင်း၊ရေရှမ်းခြင်း၊မြေပြိုခြင်း၊မြေကျွံခြင်း၊ဖောက်ထွင်းခိုးယူမှုစစ်ဘေးအန္တရာယ်စတာတွေကိုရရှိမှာဖြစ်ပါတယ်။မီးနဲ့သဘာဝဘေးအန္တရာယ်အာမခံထားရှိခြင်းဖြင့်ရရှိနိုင်တဲ့အကျိုးကျေးဇူးတွေကတော့ကြိုတင်ကာကွယ်ထားနိုင်ခြင်းအန္တရာယ်ဆိုတာကြိုတင်အသိပေးပြီးလာတာမဟုတ်တဲ့အတွက်အကောင်းဆုံးကာကွယ်မှုကကြိုတင်ပြင်ဆင်ထားခြင်းသာဖြစ်ပါတယ်။ဒါကြောင့်ကြိုတင်မသိနိုင်တဲ့အန္တရာယ်တွေအတွက်မီးနဲ့သဘာဝဘေးအန္တရာယ်အာမခံထားရှိခြင်းဖြင့်ကြိုတင်ကာကွယ်ထားနိုင်မှာဖြစ်ပါတယ်။စုံလင်သောကာကွယ်မီးနဲ့သဘာဝဘေးအန္တရာယ်အာမခံထားရှိခြင်းဖြင့်မီးလောင်မှုတစ်ခုတည်းနဲ့မဟုတ်ပဲလေပြင်းတိုက်ခတ်ခြင်း၊ရေကြီးခြင်း၊ငလျင်လှုပ်ခြင်းစတဲ့သဘာဝဘေးအန္တရာယ်အလုံးအတွက်အကာအကွယ်ရရှိမှာဖြစ်ပါတယ်။ဗန်နာရေးအာမခံချက်မီးနဲ့သဘာဝဘေးအန္တရာယ်အာမခံထားရှိခြင်းဖြင့်မတော်တဆမှုကြောင့်ဆုံးရှုံးမှုဖြစ်ပွားပြီးနောက်ပြန်လည်ထူထောင်ရေးအတွက်လိုအပ်တဲ့ငွေကြေးပမာဏကိုအာမခံကုမ္ပဏီကတာဝန်ယူပေးသွားမှာဖြစ်ပါတယ်။စိတ်အေးချမ်းမှုမီးနဲ့သဘာဝဘေးအန္တရာယ်အာမခံအကာအကွယ်ထားရှိခြင်းကြောင့်နေ့စဉ်ဘဝမှာအိမ်အတွက်လုပ်ငန်းအတွက်စိုးရိမ်စိတ်ကင်းဝေးစွာဖြတ်သန်းနိုင်မှာဖြစ်ပါတယ်။ဒါကြောင့်အာမခံထားဖို့အတွက်ကုန်ကျငွေအနည်းငယ်ကိုအသုံးပြုပြီးကြီးမားလာတဲ့ဆုံးရှုံးမှုတွေကိုအခုပဲကြိုတင်ကာကွယ်လိုက်ပါ